အားလုံးပဲမင်္ဂလာပါခင်ဗျာ။ရန်ကုန်တိုင်းမှာပြန်လဲကြိုဆိုလိုက်ပါရစေ။ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အရွယ်အစားအကြီးဆုံးနဲ့ဈေးအကြီးဆုံးကြောက်မဲ့ရတနာများအကြောင်းကိုဗဟုသုတအနေဖြင့်နဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါရစေခင်ဗျာ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူမင်းသူပါခင်ဗျာ။ကျွန်တော်ဒီအစီအစဉ်မစတင်ခင်ကျွန်တော်ရဲ့ရောင်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါဦးခင်ဗျာ။ Video တစ်တည်းမြဲတင်တာကြည့်ရှုနိုင်ဖို့အတွက်တော့ Subscribe ပေးကခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။နံပါတ်10ကူလီနန်စိန်530ကာရက်ကူလီနန်စိန်တုံးကိုတော့1905ခုနှစ်တောင်အာဖရိကမှာစတင်တွေ့ရှိခဲ့ပါတယ်အဆိုပါဖြစ်ပြကြောက်တုံးဟာမြေပြင်မှာပေ30အကွာမှာရှိနေခဲ့တာဖြစ်ပြီးမိုင်းဒူးသမားတစ်ယောက်ဟာအိတ်ဆောင်ဓာတ်နဲ့ပဲဒီစိန်တုံးကိုတူဖို့ရယူခဲ့တာပါဒါဟာအရန်ကိုလည်းကုလွန်လှပါတယ်သူဟာအဆိုပါကြောက်တုံးကိုတိုင်းတာဖို့အတွက်ရုံအထိတည်ဆောင်သွားခဲ့ပါတယ်ဒီစိန်တုံးရဲ့အလေးချိန်က 3106.85 ကာရက် 621 ဂရမ်ရှိပြီးအဲ့ဒီချိန်တုံးကတော့ကမ္ဘာပေါ်မှာအကြီးဆုံးစိန်တုံးတစ်တုံးဖြစ်ခဲ့ပါတယ်။နံပါတ်9 The Golden Jubilee 545.68 ကာရက် 545.68 ကာရက်ရှိတဲ့ The Golden Jubilee စိန်ရဆိုရင်တော့ကမ္ဘာပေါ်မှာအကြီးဆုံးစိန်တွေထဲကတစ်ခုအပါအဝင်ပဲဖြစ်ပါတယ်။တပုံနေရကြည့်မယ်ဆိုရင်တော့သူ့ရဲ့အယောင်ကရွှေလိမ္မော်ယောင်လို့မြင်ရပေမဲ့တကယ်တော့သူ့ကိုဝါညိုကြောက်ဖြစ်ပဲသတ်မှတ်ထားတာပဲဖြစ်ပါရင်နံပါတ်10အာဒန်ဂျယ်1404ကာရက်2016ခုနှစ်မှာကမ္ဘာအကြီးဆုံးအပြာရောင်နီလာဒုံးကြီးကိုစရီလန်ကာမှာတူဖို့ရရှိခဲ့ပါတယ်သူ့ရဲ့အလေးချိန်ကတော့1404ကာရက်ရှိပြီးအဆိုပါအလေးချိန်ဟာ10အောင်စနဲ့ညီမျှပါတယ်မြောင်များစွာသောယေဇနာတွေထွက်ရှိတဲ့အတွက်ကြောင့်ယေဇနာမျိုးလိုတင်စားခေါ်ဝေါ်တဲ့ယန္နာပူရာမြို့မှာတူဖို့ရရှိခဲ့တာပဲဖြစ်ပါရင်ဒါဟာစရီလန်ကာအတွက်တော့အကြီးမားဆုံးတူဖို့ရရှိမှုကြီးဖြစ်ပြီးမီလီယံဒေါ်လာပေါင်း103သန်းနှစ်စဉ်တန်ဖိုးရှိပါရင်အဲ့ဒါအပြင်တူတစ်ခုတည်းကိုပင်ဒေါ်လာတန်ပေါင်းမီလီယံ100လောက်ရှိပါရင်နံပါတ်9ရာဂျာရတ်နာပဒမြာ2485ကာရက်ဒီပြည်များကိုတော့1986ခုနှစ်မှာစတင်တူဖော်ရရှိခဲ့ပြီးအဲ့ဒီချိန်တုန်းကတော့ကမ္ဘာပေါ်မှာအကြီးဆုံးပြည်များဖြစ်ခဲ့ပါတယ်။1986ခုနှစ်မှာစတင်တူဖော်ရရှိခဲ့ပြီးအဲ့ဒီချိန်တုန်းကတော့ကမ္ဘာပေါ်မှာအကြီးဆုံးပြည်များပဲဖြစ်ပါတယ်။သူ့မှာအကြောင်းအရာစုံလင်တဲ့တမိုင်းကြောင်းတစ်ခုလည်းရှိပါတယ်။အဆိုပါတမိုင်းကြောင်းစတင်ခဲ့ရတာကတော့အိန္ဒိယနိုင်ငံရဲ့ပြည်များနဲ့နီလာထွက်ရာဒေသတွေဖြစ်တဲ့ကာလင်ဂါ၊ကဲပါ၊ဒါမမဟုတ်မြန်မာနိုင်ငံရဲ့ဘိုးကုံမြို့ပဲဖြစ်ပါတယ်။နံပါတ်6ပေါ်တူဂလ85ပေါင်းကမ္ဘာအကြီးဆုံးပလဲကိုတော့ဖိလစ်ပိုင်နိုင်ငံမှာတငါးသက်တူရဲ့အိယာအောင်မှာတွေ့ရှိခဲ့တာပဲဖြစ်ပါတယ်။အဆိုပါပလဲဟာသူ့အိယာအောင်မှာရှိနေတာဟာဆန်နှစ်တောင်ရှိပါပြီ။အဆိုပါလူရဲ့ပြောပုံရဆိုရင်တော့သူဟာငါးဖက်ထွက်ရင်းနဲ့သူ့ရဲ့ကြောက်စုမှာဂုံးအောင်တကောင်ပိတ်နေလို့ခွာဖို့သွားရင်းနဲ့အဆိုပါပလဲကိုရရှိခဲ့တယ်လို့ပြောပါတယ်။ဒီပလဲဟာအကျယ်တပေအရှည်2.2ပေရှိပြီးအလေးချိန်ကတော့ခန့်မှန်းခြေ85ပေါင်လောက်ရှိပါတယ်။ဒါကြောင့်မလို့ဒီပလဲရဲ့တန်ဖိုးဟာဒေါ်လာမီလီယံတန်100လောက်အထိတန်ဖိုးရှိပါတယ်။နံပါတ်9စာကြည့်ဦးစိန်3168ကာရက်တခြားရှာဖွေခဲ့တဲ့စိန်တွေလောက်အဖိုးမတန်ဘူးဆိုပေမဲ့စာကြည့်ဦးစိန်မှာလည်းတမှုထူးခြားတဲ့အရေးသွေးတွေရှိပါတယ်။သူဟာလည်းကဘာပေါ်ကကြီးမားတဲ့စိန်တွေကတခုအပါအဝင်ပဲဖြစ်ပါတယ်။နံပါတ်8အိုလံပစ်ဩစတေးလျ18000ကာရက်ဩစတြေးလျဟာအယောင်မြောင်းကြောက်တွေရဲ့အိမ်လို့တောင်ခေါ်ဆိုလို့ရနိုင်ပါတယ်။1956ခုနှစ်မှာကူဘာဘဲတီမျိုးရှစ်မိုင်မိုင်းတွင်းကြီးမှာကမ္ဘာအကြီးဆုံးအယောင်မြောင်းကြောက်ကိုတူဖို့ရရှိခဲ့ပါတယ်။ယင်းမျက်နှာပြင်ကပေ30ကျော်မှာတူဖို့ရရှိခဲ့တာဖြစ်ပြီးတော့ဒီအယောင်မြောင်းကြောက်ဆိုတာတိတော့မှာတူဖို့သူတွေလည်းမျက်လုံးအဝိုင်းသားဖြစ်ခဲ့ရပါတယ်။အလေးချိန်18000ကာရက်နဲ့အတူအရှည်က17လက်မှရှိပြီးအမြင့်ကတော့4.5လက်မှရှိပါတယ်။နံပါတ်125 West ဗဒမြာ18696ကာရက်ဗဒမြာတွေဟာသူတို့ရဲ့နယ်ဆိုင်ကျေရွာလာတဲ့အနီရောင်တွေကြောင့်ဗဒမြာလို့ခေါ်ဆိုခြင်းခံခဲ့ရတာပဲဖြစ်ပါတယ်သူတို့မှာအရောင်မျိုးမျိုးရှိပြီးတော့အနီရောင်ကိုဗဒမြာလို့ခေါ်ပြီးအပြာရောင်ကိုတော့နီလာလို့ခေါ်ပါတယ်သူတို့ဟာစိန်ပြီးရင်တော့ဒုတိယအမာဆုံးဖြစ်တဲ့အတွက်ကြောက်ချောတဲ့အခါတတိကြီးထားပြီးတော့ချော်ရပါတယ်နံပါတ်2 The American Golden Topaz Golden Topaz တွေဟာသူတို့ရဲ့ Crystal ပုံပြောင်းဆိုင်ရည်ကြောင့်နာမည်ကြီးပါတယ်ဒီလိုထူးခြားတဲ့ကြောက်ကိုတူးယူနိုင်ခဲ့တဲ့89ရက်အစောပိုင်းတုန်းကဘရာဇီးကြောက်သူသမားတွေတောင်တန်အန်တော်ဖြစ်ခဲ့ရပါတယ်။နံပါတ်1 The Bahia Emerald ဒီအကြီးဆုံးကြောက်ကိုတော့ဘယ်ကြောက်နဲ့မှရှင်နိုင်မှာမဟုတ်ပါဘူး။ဒါရှာဝေဘူးသမားတွေမှာကြောက်ရိုင်းတုံးတွေထဲမှာအကြီးဆုံးပဲဖြစ်ပါတယ်။အဆိုပါများကြောက်ကိုဘရာဇီး Bahia မှာ2019တုန်းကတူးဖို့ရရှိခဲ့ရပါပဲဖြစ်ပါတယ်။
သူမှာတော့ Crystal 9ခုပါဝင်ပြီးကမ္ဘာတစ်ခုတည်းသောအကြီးဆုံးမြောက်ကျောက်ပဲဖြစ်ပါတယ်။သူ့ရဲ့အလေးချိန်ကတော့3.8ဘီလီယံကာရက်ဖြစ်ပြီးတန်ဖိုးအဖြစ် $400 million ဒေါ်လာတန်ကြေးရှိပါတယ်ခင်ဗျာ။ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့အရွယ်အစားအကြီးဆုံးနဲ့ဈေးအကြီးဆုံးကြောက်မြတ်ရန်လာများအကြောင်းကိုရောင်းနှန်းပြည့်တမျှအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပေးသတဲ့ထင်မြင်ချက်တွေကိုလည်း comment မှာပါဝင်ဆွေးနွေးပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရောင်းနှိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြားဗီဒီယိုတွေအများနဲ့တင်ဆက်နေတဲ့ကြောင်းကျွန်တော်ရောင်းနှိုင်း page ကို like save လုပ်ထားပြီးစောင့်ကြည့်တာလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများနဲ့ဗီဒီယိုတွေစောင့်ကြည့်နိုင်ဖို့အတွက်တော့ကျွန်တော်ရောင်းနှိုင်း YouTube channel ကို subscribe လုပ်ပြီးတော့လဲစောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။